ကဲအခုတခါတော့အမှုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတွေကိုအလှည့်ပေးကြအောင်ပါကိုအောင်ရေကောင်းပါပြီခင်ဗျာကဘာတလောထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာတိုင်းဝန်ကသတင်းတွေကိုမဲအေးတန်တာကျော်ကတက်တက်ရောင်သတင်းလောက်အစီအစဉ်မှာပြောပြပေးပါလိမ့်မယ်ခင်ဗျာရုပ်ရှင်သရုပ်ဆောင်မင်းသားတွေရဲ့နှစ်စဉ်ဝင်ငွေစည်းမဟောလိဝုဒ်မင်းသားကြီး George Clooney ကဝင်ငွေအမြင့်ဆုံးရတဲ့မင်းသားဖြစ်သွားပါတယ်။မနစ်တုန်းကသူ့ရဲ့ Tequila ရမကာလုပ်ငန်းကုမ္ပဏီကိုရောင်းချလိုက်ရတာကြောင့်ဝင်ငွေအမြင့်ဆုံးဖြစ်သွားတာပါ။အသက်58နှစ်အရွယ်မင်းသား Clooney က2018ခုနှစ်ဇွန်လကနေပြီးတော့2018ဇွန်လအတွင်းမှာခန့်မှန်းခြေဝင်ငွေ239သန်းရရှိခဲ့တယ်လို့ Forbes Magazine ကဖော်ပြပါတယ်။ဒါဆိုရင်ရုပ်ရှင်နဲ့ရုပ်မြင်သံကြားတွေမှာသူပါဝင်သရုပ်ဆောင်ခဲ့တဲ့35နှစ်တာကာလအတွင်းမှာအမြင့်ဆုံးရတဲ့နှစ်စဉ်ဝင်ငွေဖြစ်ပါတယ်။ဒါမင်းလေမင်းသား George Clooney က Many Monsters ဆိုတဲ့ရာဇဝတ်မှုတဲတဲ့ရင်ဘူက2016ခုနှစ်မှာရိုက်ကူးခဲ့ပြီးတဲ့နောက်ပိုင်းမှာဘယ် Hollywood ရုပ်ရှင်မှမပါဝင်ပြီးတော့သရုပ်ဆောင်တာမရှိပါဘူး။သူပူရဲပြီးတော့တည်ထောင်ခဲ့တဲ့ Casamigos Tequila Company ကို2018ခုနှစ်ဇွန်လကDiageo ဆိုတဲ့ဗြိတိရှာရမကာကုမ္ပဏီကိုရောင်းချခဲ့လို့အမြတ်ဆုံးဝင်အတော်ရသွားတာပါသူပြီးသွားရင်တော့မင်းသား Dwayne The Rock Johnson ကဝင်ဝင်124သန်းနဲ့ဒုတိယနေရာလိုက်ပါရင်ဒီနေ့အတွက်မှာအဓိကမင်းသားဖြစ်နေသူပါဝင်ပြီးရိုက်ကူးတဲ့ Jumanji Welcome to the Jungle နဲ့တခြားရုပ်ရှင်ဇာတ်လမ်းတွေကနေပြီးဝင်ငွေရခဲ့တာပါရုပ်ရှင်တရုတ်ဆောင်တွေအပါအဝင်နာမည်ကြီးအကျော်မော်ရီရဲ့ဝင်ငွေကို Forbes Magazine ကနှစ်စဉ်ပြုစုတော့မှာForbes Magazine ကအခုလိုမျိုးထုတ်ပြန်တဲ့စီးရင်အရဆိုရင်ဝင်ငွေအမြင့်ဆုံးရတဲ့အမျိုးသားရုပ်ရှင်တရုတ်ဆောင်10ဦးရဲ့စုစုပေါင်းဝင်ငွေကဒေါ်လာ984သန်းရှိပေမဲ့လည်းနှိုင်းယှဉ်ကြည့်မယ်ဆိုရင်တော့အမျိုးသမီးတရုတ်ဆောင်ဝင်ငွေအများဆုံးရတဲ့10ဦးရဲ့စုစုပေါင်းဝင်ငွေကစုစုပေါင်းမှာဒေါ်လာ186သန်းပဲရှိတာပါအမျိုးသမီးတရုတ်ဆောင်တွေထဲမှာဆိုရင်တော့မင်းသမီး Scarlett Johansson ကအခွန်မဆောင်ခင်စုစုပေါင်းရတဲ့ဝင်ငွေ 40.5 သန်းနဲ့ထိဆုံးမှရှိပါတယ်အမျိုးသားတရုတ်ဆောင်တွေကိုပို့ပြီးတော့နေရာပေးတဲ့စူပါဟီးရိုးနဲ့ဇက်ကျန်းကားတွေကဈေးကွက်မှာပို့ပြီးတော့နေရာရတယ်လို့တန်းတဲ့ချီယုံတင်ဝင်ငွေတွေရနေတာကြောင့်အခုလိုမျိုးအမျိုးသားအမျိုးသမီးတရုတ်ဆောင်ဝင်ငွေကားဟချက်ဖြစ်တာပါ We getting close You all know the drill Intercept the convoy Watch out for cable Hit it2018ခုနှစ်ဝင်ငွေစင်းကို Forbes Magazine ကထုတ်ပြန်ရမှာ2018ခုနှစ်ဇွန်လကနေပြီးတော့2018ဇွန်လအထိရတဲ့အခွန်မဆောင်မီစုစုပေါင်းဝင်ငွေတွေကိုစုဆောင်ပြီးပြုစုခဲ့တာဖြစ်ပါတယ်။ Nielsen ကုမ္ပဏီကရတဲ့အချက်လက်ရုပ်ရှင်လုပ်ငန်းဆိုင်ရာ IMDb ကုမ္ပဏီကရတဲ့အချက်လက်နဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်တဲ့ကြွမ်းကျင်တဲ့သူတွေနဲ့အကျော်မော်တွေကိုတွေ့ဆုံမေးမြန်းထားတာကိုအခြေခံပြီးတော့ဒီဝင်ငွေစင်းကိုပြုစုခဲ့တာလည်းဖြစ်ပါတယ်။ IMA မင်းသား Robert Downey Jr. ကအမျိုးသားတရုတ်ဆောင်စီးရဲ့နံပါတ်3မှာရှိပြီးတော့ဝင်ငွေခန့်မှန်းခြေဒေါ်လာ81သန်းရပါတယ်။သူ့နောက်မှာဆိုရင်တော့ Avengers Infinity War တဲ့ကမင်းသား Chris Hemsworth ကဒေါ်လာ64သန်းခွဲဝင်ငွေရထားပါတယ်။ဝင်ငွေအများဆုံး10ဦးစီးနေမှာပါတဲ့တခြားသူတွေဆိုရင်တော့ Hollywood ကမဟုတ်ရင် Bollywood ရဲ့နာမည်ကျော် Salma Khan ကဝင်ငွေဒေါ်လာ38သန်းခွဲနဲ့နံပါတ်9။နောက်ပြီးနောက်ထပ် Bollywood မင်းသားတစ်ယောက်ဖြစ်တဲ့ Akshay Kumar ကတော့ဒေါ်လာသန်း40ကျော်နဲ့နံပါတ်9နေရာမှာရှိပါတယ်။American မင်းသား Will Smith ကဒေါ်လာ42သန်းနဲ့နံပါတ်6နေရာကိုယူထားပါရဲ့ရှင်။